ဒီမှာပြည်နာရှင်တွေပြောတဲ့ကမ္ဘာရုပ်ချောဆုံးအမျိုးသားအဖြစ်မင်းသားရောဘတ်ပက်တင်ဆန်သတ်မှတ်ခံရတဲ့သတင်းကိုတင်ဆက်ပေးပါမယ်။ကိုရန်ရီချောအော်ဖီနဲ့လန်ဒန်အခြေစိုက်အလှပကွဲစိတ်ကုသမှုလည်လာတွေ့ရှိချက်အသေးရေထုတ်ပြန်ခြင်းအရကမ္ဘာရုပ်ချောဆုံးအမျိုးသားတွေဆိုတဲ့စီးရင်နဲ့မှာကမ္ဘာကျော်ရုပ်ရှင်မင်းသားတွေရဲ့ရုပ်ရည်တွေဟာအပိုလိုမရှိဘဲနဲ့အလှပအရာစီးမင်
ီကောင်းဆုံးအမျိုးသားဖြစ်တယ်လို့သိပ္ပံပညာရှင်တွေကသုံးသပ်ထားကြပါတယ်။ Golden Ratio of Fee ရဲ့စီမင်းစည်းကမ်းတွေထဲမှာဆိုရင်မင်းသား Robert Pattinson, Henry Cavill, Bradley Cooper နဲ့ George Clooney တို့ဟာကမ္ဘာရုပ်ချောဆုံးအမျိုးသားတွေဖြစ်ကြောင်းကိုရွေးချယ်ခြင်းခံထားရတာဖြစ်ပါတယ်။ London မြို့တော်ကအမျက်နှာပြင်းနဲ့ဆိုင်တဲ့အလှပရေးရာခွဲစိတ်ကုသပြုပြင်မှုဦးစီးလုပ်ကိုင်နေတဲ့ဒေါက်တာ Julian D. Silva ကအဆိုပါနည်းပညာကိုနောက်ဆုံးပေါ်ကွန်ပျူတာ right စနစ်ကိုအသုံးပြုပြီးတော့ရွေးချယ်ထားတာဖြစ်တယ်လို့ဆိုပါတယ်။မေးသတင်းစာရဲ့အင်တာဗျူးမေးမြန်းချက်ထဲမှာဆိုရင်အသက်33နှစ်အရွယ်ရှိတဲ့ Britain Star Robert Pattinson ဟာကမ္ဘာမှာအကြီးအကဲဆုံးအမျိုးသားဖြစ်တဲ့ဆိုတဲ့အကြောင်းကိုထုတ်ဖော်ပြောကြားခဲ့ပြီးတော့ Robert ရဲ့မျက်နှာပြင်မင်းနေဂျာဟာတကယ်ကိုမှအကြီးကောင်းပြီးတော့အချိုးဆစ်ပြည်တဲ့ရွေ့ရွေ့သွေးမျိုးဖြစ်တယ်လို့ဆိုပါတယ်။ Robert Pattinson ရဲ့မေယိုအကြောင်းမျိုးလုံးပုံစံ၊နှာရန်ပေါ်မှု၊နှုတ်ခမ်းရဲ့အသေးတတ်မှု၊မျက်ခုံးနဲ့နှစ်ဖူးပြင်အနေအထားစသဖြင့်အစိပ်ပိုင်းတွေဟာချီကောင်းနေပြီးတော့အလှပရေးရာတိုင်းတာတက်မှတ်တဲ့စီးနင်းတွေမှာဆိုရင်92.15ရာခိုင်နှုန်းအထိရမှတ်ထက်ပေါ်လာတာကြောင့်ပြည့်စုံမှုရှိရလို့သိရပါတယ်။အဆိုပါအလှပရေးရာစီးနင်းတက်မှတ်တိုင်းတာခြင်းဟာဆိုရင်ချီခိခရစ်လူမျိုးတွေအသုံးပြုပြီးတော့တက်မှတ်ထားတယ်။အလှပအခွင့်အချမ်းစိတ်ပြခြင်းနည်းလမ်းဖြစ်ကဒီနေ့ထိတိုင်းပဲဒီစီးနင်းနဲ့တက်မှတ်တိုင်းတာနေတယ်လို့သိရပါတယ်။ Robert Pattinson ကတော့ဒီအလှပရေးရာရွေးချယ်မှုမှာကမ္ဘာအချောဆုံးလူတစ်ယောက်ဖြစ်တယ်လို့သတ်မှတ်ခြင်းခံရပါတယ်။သူရဲ့ပင်ကိုမူလရုပ်ရည်ကတကယ့်ကိုမှကြီးကောင်းပါတယ်လို့ဒေါက်တာဒီစီဘာကဆိုပါတယ်။ဒါအပြင်ဒါရိုက်တာ၊သီယိုဆောင်၊မင်းသားထုတ်လုပ်သူဂျော့ချ်ကလိုနီကနံပါတ်5နေရာမှာရှိနေပြီးတော့သူရဲ့ရုပ်ရည်သွင်ပြင်းနဲ့မျက်နှာပုံစံကအစိကန့်သတ်မှတ်ခြင်းရဲ့89.67ရာခိုင်နှုန်းရှိတယ်လို့သိရပါတယ်။ဂျော့ချ်ကလည်းကမ္ဘာကြီးအကောင်းဆုံးအမျိုးသားနေရာရဲ့ထိပ်ဆုံးအဆင့်မှာရှိနေတုံးပါပဲ။ဒါပေမဲ့လို့သူရဲ့အသက်အရွယ်ရာမျက်နှာတွေကလျော့ရဲလာတာ၊ကြည်လင်မှုမရှိတော့တာ၊မျက်လုံးနားတဝိုင်းအရေးပြားတွဲကျလာတာတွေကတော့ဇယားနဲ့အားနေချက်လိုပဲဆိုရမှာပါလို့ပြောပါတယ်။ယခုနှစ်မှာထုတ်ပြန်လိုက်တဲ့အဆိုပါအလှပအရာနဲ့ရွေရွေတွင်ပြင်းတက်မှတ်ချက်ရဲ့ကမ္ဘာအကြီးအကောင်းဆုံးအချောဆုံးအမျိုးသားစီးနင်းထဲမှာဆိုရင်ထိတ်ဆုံးနေရာမှာမင်းသား Robert Pattinson, Henry Cavill, Bradley Cooper, Brad Pitt, George Clooney, Hugh Jackman, David Beckham, Idris Elba, Kanye West, Ryan Gosling အစရှိသဖြင့်သူတွေလည်းပါဝင်ခဲ့တယ်လို့သိရပါတယ်။